โยชิได้เดี๋ยวมีนมีดิเอาจ้ามีนมีเสร็จดิพ่อบ่าวอะเราไปได้ดิอ่ะเพ็ดพี่รอจิไปบ่าวพี่รอเอาเด้อมะล่ะบ่าวมาเลยโอเคพี่รอจิไปบ่าวมีเด้อก็บ่ใช่มากะแจ่เลยตะโกท้าพี่รอจิไปบ่าวเฮาเด้อเฮาเด้อเด้ออ่ะเราบ่ได้ปานะตะโกมาท้าน่ะเฉยๆเลยตะโกเราจนเราชิดตะโนเลยอันนั้นมาเด้อบ่ได้จนเราท้าเลยอันนั้นมาเด้อเนาะบ่รู้อ่ะมาโดมาเลยเยอะสักอย่างอันนั้นมาเด้อเยอะสักอย่างอันนั้นมาเด้อเยอะสักอย่างอันนั
ไม่ได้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 
ဲလူကြီးတို့ဒါဂန်နီးဝင်သွားတာငါတို့ဦးလေးနဲ့ပြိတ္တာပြရပါတော့ချစ်ဝင်သွားတာများလောက်ကိုဆက်တာပဲဟဲ့အဲကိုဘေးကလူပါလေအဲတပွင့်မနနောကဲကန်နီးခွဲ့ဘယ်နေမခေါ်ရဘူးနေသိနေတဲ့အတွက်ခေါ်ရလာကွခွေးမှာတာဟောခင်ဗျာကတိတဲ့လာကွအဲ့ဟုတ်တယ်အင်းရုံမှာကြားတယ်တက္ကနဝင်ထွက်တာဆိုမှသူ့ကိုကလာကြုံနေပါလားစိတ်မချဘူးဘုန်းဘုန်းကလည်းကန်နီးကိုလာရှိုးနေတာလားဟောဟုတ်ကဲ့ဟုတ်ကဲ့အခုသူပြောလို့တော့မသိပါဘူးကာမလို့ကငါတို့စားဆရာပြန်မဖို့ဝဲနေဦးမယ်ကဲကနနဲ့ဟိုတူလေးအောင်ချိန်ပွေနေတယ်။ဒီကနကမင်းမိခေါ်ရမလား။ရရရှင်။အဲ။ဘယ်လိုညီမတွေပြောနေတာလဲ။ဘာနာလို့ပြင်း။အဲကနဝင်ဆိုတာမကိုဝင်နေတာ။အဲခေါ်ကဲကဲဘဝနေနေရောင်းတော့စစ်စစ်ငါငေးတော့ဘာလဲ။ဘာမတည့်စားတော့ထဲရောက်ပြီ။အာ။နေရာမင်းမိခေါ်တော့ဘူရာမဆေးရောက်နေတယ်လို့ပဲ။ကနဝင်ဆိုတဲ့တမီးမျိုးရဲ့ဘေဘီခွန်ကြီးဤဤရှင်ရေဆိုကိုဝင်နဲ့ပြက်ကြတော့ညီကြီးလို့ပါအားလုံးကြည့်ရပါဘာငွေစားနေပြီလားကျွန်တော်ငွေစားတာဟေးဟဲ့ပါလို့ဟဲ့ပါလို့လည်းလို့ကင်နဲ့ကင်နဲ့တော့ဒုက္ခမှာစီကတ်တတ်မှတားတယ်ပါလို့နော်ကာကင်ကအာလက်ကိုကင်ကျွဲ့နှစ်ချက်ခွဲတယ်လက်ကိုကင်ကျွဲ့နှစ်ချက်ခွဲတော့ဒေါ်လာပြောဒေါ်လာတော့လက်ကိုကင်ကျွဲ့နှစ်ချက်ခွဲနော်အောက်ဝမိုကြီး1000နဲ့တယ်ငါတို့1000နဲ့ပဲကြားတယ်အောင်းမလေးစီကတ်ရတယ်ညာလိုက်တာကိုခင်နိုင်ရဲ့လက်ကိုကင်ဆွဲတော့နှစ်ချက်ခွဲကျော်တဲ့ရင်တဲ့တော့15ချက်အောက်ကငုံကြည့်တော့1900နည်းတဲ့83 93 21 22နည်းကြာတယ်ခုနကကြည့်ဒီလေဒီကြတော့ဒီလေနေလာပါနေရဒီလေဟမ်ဒီလေစုမလေးနေရတော့အဲ့ဒါလေးနဲ့လဲကြည့်လို့မရဘူးလားဒီမလေးလူရှင်တော်ကပြက်လုံးပြက်တာနေတော့နောက်ဆုတ်သွားတယ်တကယ်တော့လူရှင်တော်တွေတချို့ပြက်လုံးပြက်တဲ့အခါကျွန်တော်တို့ရန်ကုန်မြန်မာပြည်မှာရှိတဲ့လူရှင်တော်တွေကနိုင်ငံရေးပြက်လုံးပြက်နေပြက်မပြက်လို့ရှိရင်ခါအောက်ပြက်လုံးလေးတွေကိုဦးစားပေးပြက်ကဘာလို့လဲလူလူပြက်လုံးကိုပေးတာမရည်တော့အဲ့တော့နိုင်ငံရေးဆိုတာကျွန်တော်ပြက်လို့မရအဖမ်းခံရမှာကြောက်လို့အဲ့တော့ကျွန်တော်တို့အနေနဲ့ဒီလိုပြက်လုံးလေးတွေဒီမှာတော့မတွန့်နဲ့ဘာဖြစ်လို့လဲဆိုတော့လူတွေဆိုတာသဘောတရားသဘောနဲ့ကြည့်ရှင်းရှင်းလေးပရဝိတိတော့အဘောပါရဲ့ဆိုတော့ကြည်လေးပါနဲ့ပေါင်းဆက်တာအနိစ္စဒုက္ခအနတ္တအမြဲမရှိတဲ့ခန္ဓာကိုယ်လေးဟုတ်တယ်မိတ်ကပ်လိမ့်တာလို့ဂန္ဓဝင်ဖြစ်တာရှင်းတယ်နော်အဲ့ဒီမိတ်ကပ်ဖြတ်လိုက်စမ်းဖြတ်လိုက်စမ်းဗမာလဲခန္ဓာဝင်အဲစိတ်ဓာတ်ကလည်းမမြဲပါဘူးဉာဏ်တရားမမြဲမမြဲတော့တရားတာလည်းမြဲတယ်ဟိုတိတ်ခါမိတ်ကပ်လိမ့်လာလို့ခန္ဓာဝင်မိတ်ကပ်ဖြတ်လိုက်ခန္ဓာဝင်ဆိုတာမရှိသေးတော့အင်းကြီးဝှက်ထားလို့ခန္ဓာဝင်မှာဟုတ်တယ်အဲ့ဒီအင်းကြီးချွတ်လိုက်စမ်းဗမာလဲနှလုံးတရားနှလုံးနဲ့ကြည့်မြင်ပါတယ်ဟောထမိတ်လဲဝှက်ထားလို့ခန္ဓာဝင်ဟုတ်တယ်အဲ့ဒီထမိတ်ချွတ်လိုက်စမ်းချွတ်လိုက်စမ်းဗမာလဲအိုစမာဘေးလာနေနှခမ်းမွေးဟောဒီရောက်နေတာမရှိတော့တော့ watch လုပ်ပါဟုတ်ပါတယ်ဘုရားတော်ကလည်းကြည်လာပါဘာမှမဟုတ်ဘူးဒီကနေ့ဒီကောင်တို့မှလို့ဟုတ်တယ်ဗျာဟုတ်ပါတယ်အတုဆက်ကမင်းလေးတိုင်းနဲ့ကင်မယ်ကင်မယ်ဘုန်းကြီးဖတ်ချင်လည်းဖတ်မယ်ဟုတ်တယ်ဟုတ်တယ်မလားဟောတာကျော်သူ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 ဝယ်စားရင်စားနှိုက်မပြီးနဲ့
ကျွန်တော်ကတော့ဒီကတရားသာတက်နာရှာတယ်။ဘုရားကတော့ပြောတယ်ပြောစရာပဲ။ငါမိဖက်လာကြတယ်လို့ရှိတော့လက်ကလေးကိုင်နဲ့အခုလေးဖက်လိုက်မေးစီလေးကိုင်နဲ့ခဏခဏခင်ဗျားတို့တောင်းလာခဲ့။အာဒီပဲရှိတယ်။ကိုယ်မောင်မတ်ကိုစောင့်ရှောက်နေတခီးတည်းပြီ။ခင်ဗျားတို့တရားပြောတာလက်ကလေးကိုင်နဲ့အခုလေးဖက်လိုက်မေးစီလေးကိုင်နဲ့ကဲခင်ဗျားတို့တောင်းလာခဲ့ခင်ဗျား။ဟုတ်ပါရဲ့။ငါတို့ဘယ်လိုခဏ
Sini, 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 sini
ထဲဦးထဲဦးအဲ့ဒါလို့ပြောလိုက်တာအဲ့ဒီလိုဝင်ပြေးသွားရအောင်ဟာဟုတ်တယ်ဆေးခွင်ဒါလည်းဆေးခွင်မင်းစားတာဆေးခွင်ဟုတ်တယ်ငါဟုတ်ကြတဲ့ငါလည်းပါပါတူဆွဲလို့ရအောင်လမ်းကြည့်ပြီးဆင်းကြည့်အောင်ဟုတ်ပါတယ်ပါဘူးဝင်ပြေးသားတယ်ဒီတပတ်ပါလေအေးတွန်နေသိနေကလေးစီးရခလေးစီးရောတစ်ခါလူကြီးဖုန်းကြီးနဲ့တက်နေတာဆွဲဟောတော့ဘာလို့ကြာယူပြတာအဲ့ဒီတင်းနေအောင်ဟုတ်လားဒီတ
너희가 아니면 뛰는 거 아니야? 예, 옆에 쓰면 누가 나 봐봐 놓으시.